ဂျပန်နိုင်ငံမှာလူပေါင်း30ကျော်သေဆုံးခဲ့ရပြီးတော့တိုကျိုမြို့တော်ကြီးလုပ်ငန်းတွေယာယီရနာသွားတဲ့အထိဆူဆူဝါးဝါကြုံခဲ့ရတဲ့အင်အားပြင်းတိုက်ဖုန်းတံကိုခံခဲ့ရပြီးတဲ့နောက်မနေ့တနင်္ဂနွေနေ့ကစပြီးတော့ကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေစတင်လှုပ်ဆောင်နိုင်မှာနေပါတယ်။ဟာဂီဘီးစ်တိုက်ဖုန်းမုန်တိုင်းကြောင့်ဂျပန်နိုင်ငံအလဲပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာမိုးအကြီးကျယ်ရွာမြေတွေတက်ပြီးတော့ရေကြီးရေရှမ်းတာတွေကြုံခဲ့တာပါ။လောလောဆယ်မှာအင်ဂျီတသန်းဝက်နီးပါးကက်စင်မီပြတ်တောက်နေပါတယ်။ရေဘေးဒဏ်သင့်ပြည်သူတွေကိုကူညီဖို့နဲ့ပျောက်ဆုံးနေသူတွေကိုရှာဖွေဖို့ကိုတော့အစိုးရကတပ်ဖွဲ့ထောင်ထဲချီစစ်လွှတ်ထားပါတယ်။ပျောက်ဆုံးနေသူတချို့ရှိနေသေးတာကြောင့်တည်ဆုံးသူဥယျာဉ်ထပ်တိုးလာနိုင်ပွဲရှိတဲ့အကြောင်း VOA သတင်းတောက်ဇလာတီစာဟုတ်ပေးပို့ထားတဲ့သတင်းကိုမက်ခင်ဖြူထွေကပြောပြပေးပါမယ်ရှင်။မုန်တိုင်းကြောင့်မိုးအကြီးကျယ်ရွာပြီးမြေတွေတက်ရကနေရေဘေးသင့်ဒေသတွေမှာပိတ်မိနေတဲ့သူတွေအတွက်လိုအပ်တဲ့အကူအညီတွေပေးနိုင်ဖို့ကူညီကယ်ဆယ်ရေးသမားတွေကကြိုးစားနေကြပါတယ်။ဂျပန်နိုင်ငံအလဲပိုင်းနေရာအတော်မများကရက်ွက်တွေမှာဆူဆူဝါဝါရေကြီးနေတာပါ။တာမာကာဝါမြို့ရေရှမ်းတက်ရာကနေတိုကျိုမြို့အရှေ့ပိုင်းစီဒါဂါယာမြို့ကဆေးရုံရေလွှမ်းသွားခဲ့ပြီးလူနာပေါင်း160ကျော်ကိုဘေးလွတ်ရာရွှေ့ပြောင်းပေးခဲ့ရပါတယ်။ဆေးရုံဝန်ထမ်းတူကအခုလိုပြောပြပါတယ်။ဆေးရုံအောက်ထပ်ထိရေတွေတက်လာခဲ့ပြီးလူနာမပုံနေဌာနရေမြုပ်သွားတာမှာရေကရင်မတ်အထိကိုရောက်ခဲ့ပါတယ်။မုန်တိုင်းကြောင့်အင်ဂျီ၄သိန်းကျော်လျှက်စစ်ပြီးပြတ်တောက်နေပါတယ်။အစိုးရရဲ့ကူညီကယ်ဆယ်ရေးလုပ်ငန်းတွေနဲ့ပတ်သက်လို့တော့ဝင်ကြီးချုပ်ရှင်စုအာဘေကတနင်္ဂနွေနေ့ကနိုင်ငံကိုမိန့်ခွန်းပြောရမှာအခုလိုပြောသွားခဲ့ပါတယ်ကယ်ဆယ်လက်တလောကူညီကယ်ဆယ်ရေးလုပ်ငန်းတွေအတွက်ရဲမီးသက်ကမ်းခြေဆောက်တပ်ဖွဲ့တွေနဲ့အတူကာကွယ်ရေးတပ်ဖွဲ့ရင်းက 28,000 ကိုတာဝန်ချထားပါတယ်ထိခိုက်ပျက်စီးသွားတဲ့အခြေခံစောက်ဦးတွေပြန်လည်ပြုပြင်ဖို့ရင်းနဲ့လက်စင်မီပြန်ရဖို့တည်ယူဖို့ဆော်ရေးလုပ်ငန်းတွေပြန်စနိုင်ဖို့သက်ဆိုင်ရာအစိုးရဌာနတွေကဆက်လက်ဆောင်ရွက်နေပါတယ်ထိခိုက်ပျက်စီးမှုတွေထဲမှာတော့နိုင်ငံအလဲပိုင်းနာဂါနိုဒေသကချီကူမာမြစ်ရေရှမ်းလို့ကြုံရတဲ့ပျက်စီးမှုကအဆိုးဆုံးပဲလို့အစိုးရအရာရှိတွေကပြောပါတယ်။လက်ရှိရေကြီးနေတဲ့နေရာတွေမှာရေပြန်ကျသွားပြီးတော့မှသာပျက်စီးဆုံးရှုံးမှုပမာဏကိုသေချာသိနိုင်မှာပါ။တနင်္ဂနွေနေ့မုန်တိုင်းထွက်ခွာသွားပြီးတဲ့နောက်မှာကိုပဲမြစ်ရေဆက်တက်နိုင်သေးတဲ့အန္တရာယ်ရှိနေသေးတယ်လို့တခြားထိခိုက်ပျက်စီးမှုတွေလည်းဆက်ပြီးကြုံရနိုင်သေးတဲ့အကြောင်းအာဏာပိုင်တွေကသတိပေးထားပါတယ်။ကြားပြင်ရေကြီးမှုကြောင့်အသက်အန္တရာယ်ထိခိုက်နိုင်တဲ့မြေပြိုမှုတွေလည်းဖြစ်နိုင်သေးတဲ့အကြောင်းဂျပန်အစိုးရအတွင်းဝန်ချုပ်ယိုရှိဒါဆူဂါကသတိပေးပြောဆိုထားပါတယ်။ဩငါတန်တိုတိုင်ဖုဒီတိုင်ဖုန်းကဂျပန်ရှေ့ပိုင်းကိုတော်ကြီးကျယ်ပြန့်ပြန့်နဲ့စူးစူးဝါးပျက်စီးစေခဲ့တာပါ။စီရင်စုနေပေါင်း73ခုထက်မနည်းမှာမိုးအကြီးကျယ်ရွာသွန်းနိုင်သေးတယ်ဆိုတာကိုအထူးသတိပေးချက်တွေထုတ်ထားပါတယ်။ရေလောင်တမန်တွေကနေပြီးတော့ရေပေါ်ရေဖောက်ချခဲ့ရတာတွေရှိသလိုမြစ်တော်များများရေရှမ်းနေပါတယ်။မိုးရေပမာဏဆန်းကျင်တင်များပြခဲ့တာပါ။တိုကျိုမြို့တော်ကနရီတာနဲ့ဟန်နီတာလေးစိတ်တွေမှာလေရင်ဆင်းသက်ဖို့ကန့်သက်ချက်တချို့ကိုတနင်္ဂနွေနေ့ကပြန်လည်ရုပ်သိမ်းခဲ့တယ်ဆိုပေမဲ့လေရင်ခီးစင်ပေါင်း800ကျော်ကိုတော့ဖျက်ခဲ့ရပါတယ်။အများယထားခီးစင်တချို့လည်းဖျက်ခဲ့ရတာပါ။အေအားဖြင့်တိုင်ဖုန်ဟာဂီဘစ်ဟာဂျပန်နိုင်ငံပင်မကျွန်းကြီးဖြစ်တဲ့ဟွန်ရှူကျွန်းကိုစနေနေ့ညနေပိုင်းကစတင်ဝင်ရောက်ခဲ့တာဖြစ်ပြီးမိုးအကြီးကျယ်ရွာသွန်းပြီးတော့လေပြင်းမုန်တိုင်းတွေတိုက်ခဲ့တာပါ။တိုကျိုအနောက်တောင်ပိုင်းကျွန်းဆွယ်ကတော့မုန်တိုင်းထံအဆိုးအဆုံခံခဲ့ရပါတယ်။ဂျပန်နိုင်ငံမှာဒီကနေ့တင်းနေတာနေကိုနိုင်ငံရဲ့အားကစားနေအဖြစ်သတ်မှတ်ထားတာကြောင့်ဒီသတင်းပဲရုံးပိတ်ရက်၃ရက်ရှိပေမဲ့လို့လည်းမုန်တိုင်းကြောင့်လူတွေမနာခဲ့ကြတဲ့အပြင်အခုလိုဒုက္ခတွေကြုံတွေ့နေရတာဖြစ်ပါရဲ့ရှင်။